Hello မင်္ဂလာပါရှင်ဒီနေ့မှာတော့ Brother Defect ရဲ့ GF 2900အချုပ်ဖက်လေးကို unbox လုပ်ပြမှာဖြစ်ပါတယ်ဒီဖက်လေးကအိမ်သုံးအချုပ်ဖက်တွေထဲမှာအသုံးများဖုန်းပေါ်တွေတူဖြစ်ပါတယ်အခုပေါက်လေးထဲမှာဘာတွေပါတယ်ဆိုတာတူတူကြည့်ချရအောင်နော်အရင်ဖုန်းကိုဖွင့်ကြည့်လိုက်တာနဲ့တွေ့ရတာကတော့အသုံးပြုနည်းဖောက်လေးပဲဖြစ်ပါတယ်အသုံးပြုနည်းပြီးဖုန်းပါတဲ့အတွက်ဖတ်သုံးမဲ့သူတွေအတွက်အသုံးဝင်နေတဲ့ဖောက်လေးပါနောက်ပြီးတော့ accessory လေးပါအခုအချုပ်ဖက်လေးကိုထုတ်ကြည့်ကြမယ်နော်အရန်ကိုတက်ပြီးတော်တော်လေးကိုလှပါတယ် plastic body ဖြစ်ပေမဲ့ခိုင်ခန့်တက်ရပြီးတော့တော်တော်လေးတောင်းတင်ပါတယ်တက်ရတာလည်းကိုပေါ်ပါတဲ့အတွက်ထိုင်းမှနေတဲ့မြန်မာမိတ်ဆွေတွေအတွက်လည်းအခန်းပြောင်းတာမြန်မာပြည်ပြန်တဲ့အခါမှာလည်းအလွယ်တကူတည်သွားလို့ရပါတယ်ဒီမှာသုံးဖို့လည်းအဆင်ပြေတယ်ပြန်သွင်းသွားဖို့လည်းအဆင်ပြေတဲ့ဖက်လေးတစ်လုံးပဲဖြစ်ပါတယ်သူကလက်ခလုံးနဲ့မဟုတ်ပဲချင်းနှင်းပြားလေးနဲ့အသုံးပြုရတာကြောင့်ဖက်ချိုးအခြေခံတည်ယူနေတဲ့သူရဲ့အတွက်လည်းအရန်ကိုအဆင်ပြေတဲ့ဖက်လေးတစ်လုံးပါချုံချောင်းအနေနဲ့ကလည်းနှစ်ဖက်9ချောင်းပါပါတယ်။အော်တိုချဲသီးပေါက်ဖောက်တာချုံပြောင်းလိုက်တာဒါဖက်တူချုံချောင်းတွေပါလို့အိမ်မှာဖက်ချုပ်တက်တဲ့သူတွေအတွက်ဒီဖက်လေးတစ်လုံးရှိအောင်နဲ့အဆင်ပြေပြီးအသုံးဝင်ပေးမှာပါ။ကဲဒီဖက်ကလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့အောက်ကချင်းဝါလေးထဲမှာဝယ်ယူနိုင်ပါတယ်ရှင်။